တပတ်တွင်သတင်းစီစဉ်တွေကိုဝါရှင်တန်ဒီစီမြို့ကနေဆက်ပြီးတော့ရိုက်ကူးတင်ဆက်ပေးနေပါတယ်ရှင်။အခုတော့ဆက်သွယ်မြေမြန်ကန်ကိုတင်ဆက်ပေးကြပါတယ်။အရက်ခတ်တော်အီအင်းနေတော်လိုင်းကာလာမှာအင်အားကိုအသုံးချပြီးတော့နိုင်ငံရေးကစားမယ်ဆိုရင်စူးချိုးဖြစ်သွားနိုင်တယ်ဆိုပြီးချင်းကောင်းဆောင်တယောက်ကတတိပေးလိုက်ပါလေချင်းလက်နက်ကင်တော်လိုင်းတက်ဖွဲ့တွေကြားမှာလည်းအချင်းချင်းပြစ်ခတ်မှုတွေဖြစ်လာခဲ့ရင်အကျိုးဆက်တွေကိုစဉ်းစားဖို့လိုတဲ့အကြောင်းလည်းသူကပြောတာပါတော်လိုင်းတက်ဖွဲ့တွေကြားစူးစီးမှုနဲ့ဆက်ဆံရေးအနေအထားပေါ်မှာချင်းပြည်အစိုးရအဖွဲ့နိုင်ငံသားရေးဝန်ကြီးလေးဖြစ်ပြောရေးဆိုခွင့်ရှိတဲ့သူလေးဖြစ်တဲ့ဒေါက်တာရွှေခါကိုကိုငင်းချက်အေးကမေးမြန်းထားတဲ့ဒုတိယပိုင်းကိုကြည့်အောင်ပါရှင်။ကျွန်တော်တို့နားလည်သလောက်တော့အဖွဲ့အစည်းအားလုံးကဆက်နာသိမ်းမှုကိုဆန့်ကျင်ကြတဲ့ဖက်ဒရယ်ပြည်ထောင်စုစီသွားကျင်ကြတယ်ပေါ့နော်။အဲ့တော့အဓိကဘာညှိနှိုင်းများဖြစ်နေလဲ။နောက်မှပေါင်းစည်းဖို့ဆိုရင်ဘာတွေလုပ်နိုင်မှာများ။ဒီနံပါတ်1ကတော့ political issues ပေါ့။ political issue လို့ကျွန်တော်ပြောချင်တဲ့ဟာကအရင်ကတည်းကနေရှိနေတဲ့နားလေဘလွဲမှာမဟုတ်အဲ့ဒါတွေရှိတယ်ဒုတိယအနေနဲ့တော့ state institution တွေဖြစ်တဲ့ဥပမာဒီအုပ်ချုပ်ရေးဥပဒေပြုရေးတရားစင်ရေးပြီးတော့ဒီ political leading institution အဲ့ဒါတွေလုပ်တဲ့အချိန်မှာအမင်းတွေကမတူတာတွေရှိတယ်ဥပမာဖြင့်အရင်တော့ရှိခဲ့တဲ့မြို့နယ်ကုကုကိုသူတို့ base လုပ်ပြီးတော့ဒီ stateinstitution တွေကို bill approach တာမဲ့အခုနှွေးပေါ်ဟန်ကြီးပေါ်ပေါ်လာပြီးတဲ့နောက်ပိုင်းမှာအဲ့ဒီမြို့နယ်ကုခုကိုလက်မခံတော့ဘဲနဲ့အဲ့ဒီကုခုကကျွန်တော်တို့ကို reflection မလုပ်နိုင်ဘူးကျွန်တော်တို့ fit မှုကိုတကယ် represent မလုပ်နိုင်ဘူးဆိုပြီးတော့ပြောလာပြီးတော့မှဘီဒီယိုချုပ်ကြီးကလက်နက်ကန်ဖွဲ့စည်းကရှိလာတာရှိတယ်ဆိုတော့အဲ့ဒါကိုနှိကြပါဆိုတော့နှိခိုင်းတဲ့ချင်းချင်းဒါမဲ့နောက်ဆုံးကျတော့အများစုကတော့အခုလက်ရှိသူတို့ရှိနေတဲ့ဟာနဲ့တွားချင်တယ်မြို့နယ်ကုကုနဲ့တွားချင်တော့ဆိုတော့အဲ့ဒါတွေကိုလက်မခံနိုင်တဲ့ဟာက one of the main reason အဓိကအကြောင်းအရာဖြစ်တယ်ဟုတ်ကဲ့ညနှိနှိုင်းလို့ရောရနိုင်တဲ့အနေအထားရှိလားဗျပါသာကြီးမှလည်းဒါတွေကြုံခဲ့ဒါမဲ့နောက်ပိုင်းကျတော့ဒါဒီဖြစ်တည်မှု evolving process နဲ့တွားလာတဲ့ခါကျတော့နောက်ဆုံးကျတော့သူတို့အေးချမ်းချမ်းပဲနှစ်ဖက်စလုံးနားလည်မှုရှိရှိနဲ့ဒီလိုမျိုးလောက်ချပြီးတော့ဖြစ်လာဆိုတော့ကျွန်တော်အမြင်မှာတော့အဲ့ဒါကအချင်းချင်းဆွေးနွေးချတိုင်ပင်ချစကားပြောချအဲ့ဒါဆိုလို့ရှိရင်တော့ဖြစ်လာမယ်လို့ကျွန်တော်တို့ပြောလို့ပါတယ်အစိုးရတရားအနေနဲ့ဖွဲ့စည်းထားတဲ့ဖွဲ့စည်းတရားဖြစ်နေတဲ့အစိုးရဖြစ်တောင်းဝန်ယူမဲ့လူတယောက်အနေနဲ့ဆိုတော့ခုအောက်မှာဒီလိုမျိုးကိုတိကျယက်တည်မှုတိကျဖြစ်တည်မှုလေးနဲ့ယက်တည်နေတဲ့အဖွဲ့တွေကိုအတိမတ်ပြုတယ်ဆိုတော့သဘောလို့ကျွန်တော်တို့ပြောလို့ရလားမြန်ဒါ facts လေတိကျယက်တည်မှုဆိုတာထက်ဒီလိုအတိမတ်ပြုတယ်မပြုဘူးဆိုတာထက်ဒီလူမျိုးဖြစ်တဲ့ဟာကိုကျွန်တော်အနေနဲ့အတူတကွအလုပ်နိုင်တဲ့ရန်တရားဖြစ်လာအောင်နှစ်ဖက်စလုံးမှာတာဝန်ရှိတယ်။အဲ့လိုကျွန်တော်ခံယူပါတယ်။လက်တွေ့မြေပြင်မှာလက်နက်ကင်အဖွဲ့ချင်းတွေဖြစ်တော့ကြတော့အထီးတွေ့မှုတွေဖြစ်လာတာမျိုးတွေဖြစ်လာမှာကိုတချို့စိုးရင်ကြတာရှိပါတယ်ဗျ။အဲ့တော့တကယ်အဲ့လိုမျိုးလက်နက်ကင်ပြီးဖြည့်ရှင်းကြတဲ့အဆင့်တီမရောက်နိုင်အောင်ဘယ်လိုမျိုးကြိုတင်ပြီးတော့ပြင်ဆင်ထားလဲကာကွယ်ထားလဲဗျ။ချင်းချင်းကြတဲ့မှာလက်နက်ကင်ပြပခဖြစ်လာပြီဆိုလို့ရှိရင်အလုံးကဒီနားလေကြာလိမ့်မယ်ထင်ပါတယ်ဘာဘလူအကျိုးဆက်ပြီး consequences တွေဖြစ်လာနိုင်မလဲဆိုတာဟာဘာပဲဖြစ်ဖြစ်ကျွန်တော်တို့လက်နဲ့ကိုင်းဒီအချင်းချင်းပြကတဲ့ပြဿနာအဆင့်ထိမရောက်အောင်ဒီနှစ်ဖက်စလုံးကတရိရှိရှိနဲ့ရှောင်လွှဲပြီးတော့ဟိုဆွေးနွေးတဲ့မိလာနဲ့ကျွန်တော်တို့တောင်းနိုင်အောင်ကြိုးစားဖို့အဓိကဖြစ်လိမ့်မယ်လို့ကျွန်တော်ယူဆပါတယ်ဒါမှမဟုတ်ဘဲနဲ့ငါသာမန်ဒီငါပြောရသဟုတ်ဒီဆိုရပုံစံမျိုးနဲ့တွားလို့တော့မရဘူးပေါ့လက်နဲ့ကိုင်ပြပကတာပြပြအချင်းချင်းပြမယ်ခတ်မယ်ဆိုလို့ရှိရင်ဖြစ်လာမယ်အကျိုးဆက်အဲ့ဒါကိုအသေးချာစဉ်းစားပြီးတော့ကင်တွယ်လက်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့အချင်းချင်းချက်တင်မှာဒီပြခတ်မှုကတော့ဒီအဆင့်ထိတော့ရောက်လာမယ်လို့ကျွန်တော်မယူဆပါဘူးအရခတ်တက်တော်ပေါ့နော် AA နဲ့ပတ်သက်ပြီးတော့ဆက်ပြီးနေချင်ပါလေဗျအထူးဖြင့်ကျွန်တော်နားလည်သလောက်ဆိုရင်တော့ဗောနော်ဒီအချင်းအဖွဲ့အစည်းတွေကြာမှာပဲပြီးတော့ဝင်းကြီးကိုယ်တိုင်လည်းအရင်အင်တာဗျူးတွေမှာပြောဘူးတယ်လို့ကျွန်တော်နားလည်ပါတယ်ဒီ platform နဲ့ပတ်သက်ပြီးတော့ဗောနော်အာဒီ AA အရက်ကတ်တော်နဲ့ပိုင်ဆိုင်မှုကိစ္စကဆွေးနွေးစရာညှိနှိုင်းစရာမျိုးတွေဖြစ်လာနိုင်တဲ့အနေအထားရှိတာဗောနော်နေမေချင်းကလည်းထိဆက်နေတဲ့တိုင်းသားအဖွဲ့ချင်းတွေလည်းဖြစ်တယ်ဗောနော်အဲ့တော့ရေရှည်မှာဆိုရင်ဗောနော်အဲဘယ်လိုမျိုးရေရှည်မြင်နေဆိုရင်ညှိနှိုင်းတာမျိုးအထူးတကွတတွဲတာမျိုးဗောနော်ဖြစ်လာနိုင်တဲ့အနေအထားမျိုးဖြစ်အောင်ဘာတွေလှုပ်ဆောင်ဖို့လိုနေတယ်လို့ထင်လဲဒီလူမျိုးတော်လှန်လှုပ်နေတဲ့အချိန်မှာနံပါတ်1နဲ့တစ်ဖက်နဲ့တစ်ဖက်ကြားမှာအငင်းပွက်နိုင်တဲ့ဟာ
ပြီးတော့အမင်းကိုယ်လုံးမှုဖြစ်ပေါ်လာနိုင်တဲ့ဟာပြီးတော့ထိတ်တိတ်မှုဖြစ်လာနိုင်တဲ့ကိစ္စအကြီးအကိစ္စလို့လောလောဆယ်မှာတော့ချုံချဖို့တယ်အဲ့လိုမဆောင်ဘဲနဲ့ Mike is right ဒီငါစင်တက်တာလို့လို့ရတယ်ဆိုတော့ပုံစံမျိုးနဲ့ဒီနေ့အဖြစ်ပေါ်နေတဲ့နိုင်ငံကြီးကိုကစားမယ်ဆိုလို့ရှိရင်ဒီနှစ်ဖက်စလုံးအတွက်ကောင်းချူတဲ့ဆိုးချူကဖြစ်သွားလိမ့်မယ်ဆိုတဲ့ဟာကိုကျွန်တော်ပြောချင်ပါတယ်နံပါတ်1နံပါတ်2ကတော့ကျွန်တော်ဒီနေ့ဒီချိန်ကလူတွေအကုန်လုံးကဒီမိုကရေစီလို့ပြောကြတယ်ပြောချင်တဲ့ဟာကဒီနေမေရီဘာရီကိစ္စနဲ့ပြောတဲ့အခါမှာလဲအဲ့ဒီနေမေထဲမှာရှိတဲ့လူထုတွေရဲ့စန္ဒအဲ့ဒီစန္ဒကိုကြော်လုံပြီးတော့ကျွန်တော်ဘာမှလုံးလို့ရမှာမဟုတ်ဘူးအဲ့ဒီစန္ဒကိုကြော်လုံပြီးတော့လုပ်တယ်ဆိုလို့ရှိရင်ကိုယ့်အနေကိုပြဿနာပိတ်ဝဲတာနဲ့အထူးထူးပဲဖြစ်ပါတယ်ဆိုပြီးတော့ပဲကျွန်တော်သုံးသပ်ပြောပြချင်ပါတယ်ဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်တို့ဆက်လက်ပြီးတော့ဒီကိုယ်နဲ့လဲပြည်တွင်းဖက်နဲ့နေချင်းဆက်ဆက်နေတယ်ပေါ့နော်ကျွန်တော်တို့ဒီမှာအတွင်းကဒေါ်လာရင်းအင်အားစုတွေပေါ့အထူးဖြစ်တော့ Sky Dining ရဲ့ဒေါ်လာရင်းအင်အားစုတွေမှာဘွေးတိုင်းရဲ့ဒေါ်လာရင်းအင်အားစုတွေပေါ့နော်ဒါရင်းနဲ့ချိတ်ဆက်ချောင်းဆောင်ရွက်မှုအနေထားကဝင်ကြီးအများပြည်သူကိုချပြလို့ပြောပြလို့ရသလောက်အနေထားပြောပြလို့ပါမယ်ဟိုကျွန်တော်တို့အစကတည်းကနေငွေဥဒေါ်လာရင်းစပြီးတော့အဲ sorry ငွေဥဒေါ်လာရင်းမစခင်ကတည်းကနေကျွန်တော်တိုင်းသားတွေထက်မှာဟိုဆွံ့လို့ရတယ်အလွတ်တဘောဆွံ့ရတာရှိခဲ့အဲ့ဒါတွေတော့ဗာလဲဆိုတော့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကကိုလူမျိုးကိုကာကွယ်မယ်ကိုနေမယ်ကိုကာကွယ်မယ်ဆိုတော့ဟာပဲကျွန်တော်တို့လုပ်ခဲ့တယ်အဲ့ဒီ stage နဲ့ပဲသွားလိုက်တော့ကျွန်တော်တို့ကမြို့တော်နေပြည်တော်ပဲဖြစ်ဖြစ်ဒီတကယ် political capital ကိုကျွန်တော်တို့က shift မလုပ်နိုင်ခဲ့ဘူးဟိုမကန်လှုပ်နိုင်ဘူးအဲ့ဒါကြောင့်ကျွန်တော်တို့ရဲ့အရေးကိစ္စကိုတို့နေပြည်တော်မှာထိုင်နေတဲ့လူတွေကခရူးမစိတ်ပေးဘူးပေါ့အဲ့ဒါကြောင့်အဲ့ဒါမြို့တကယ်ဒီ political capital ကိုကျွန်တော်တို့ check လုပ်နိုင်မှာပဲကျွန်တော်တို့လူချင်းတဲ့ federal ကျွန်တော်တို့လူချင်းတဲ့ democracy ကရနိုင်မယ်ကျွန်တော်တို့လူချင်းတဲ့ကိုယ်ပိုင်ဗဟိုရနိုင်မယ်ဆိုတဲ့ဟာကိုပြောတယ်ဒါပေမဲ့အဲ့ဒါမျိုးလုပ်နိုင်ဖို့အတွက်ကဘာအဓိကလိုရလဲဆိုတော့ဒီ main society ဖြစ်တဲ့ပမာလူမျိုးတွေကိုတိုင်ဒီဟိုကျွန်တော်ရဲ့ရင်ခွန်သာချင်းတူတဲ့လူတွေနဲ့ဒီ stage တစ်ခုအောက်မှာအထူးတကွအလုပ်လုပ်ဖို့အရေးကြီးတယ်ဖြစ်နိုင်တော့လက်နက်ကိုက်တော်ဟိုင်းသူတို့ဘက်ကလည်းလုံနိုင်အောင်ဆိုပြီးတော့ပြောဆိုကြတာလို့ရှိတယ်။အဲ့ဒါကိုဒီတခေါက်နွေဦးတော်လာရေးပါပဲကျွန်တော်တို့အကောင့်ထည့်ပေါ်နိုင်ခဲ့တယ်။ဆိုတော့တချို့ဤအုပ်တွေကြတော့ဒီစကိုင်းမကွေးအာဒီ PDF တွေပေါ့အဲ့ဒါတွေကိုဒီတင်တန်းပြတာတွေမကဘူး။ကုမီတာတွေမကဘူး။ဒီလိုအပ်တဲ့ပစ္စည်းတွေထောက်ပံ့တာတွေမကဘူး။သူတို့နဲ့ကိုအထူးတကပူပေါင်းပြီးတော့ဟိုဟိုတက်ပွင့်ကြတယ်အဲ့လောက်ထိဟိုဆောင်ရတဲ့ဟာကိုကျွန်တော်တွေ့ရတာပေါ့နော်ဆိုတော့အာကျွန်တော်တို့ CNF ကလည်းအဲ့ဒီအာသူတို့နဲ့သူတို့ကလည်းဟိုဟို train support and fighting together ပေါ့ဆိုတော့အဲ့လိုမျိုးတုံးခုနဲ့ကျွန်တော်တို့အာလှုပ်ဆောင်နေပါတယ်ဆိုတဲ့ဟာကိုပြည်သူတွေကိုလည်းကျွန်တော်ပြောချင်ပါ